shopping haul လေးလုပ်ပါမယ်ဒါက cosmetic ကဝယ်ထားဖြစ်ပါတယ်အဲ့ဒီအမှာအကောက်ကိုပြထားပြီးမယ်ပေါ့နော်ဒါကျွန်မသုံးနေကြရှောင်းတက်လာရဲ့မျက်နှာသစ်စီပါဝက်ချန်သမားတွေအတွက်အရင်ကောင်းတယ်ဒါငယ်စီရန်လဲသုံးတယ်တစ်ဆက်လုံးသုံးနေရပေါ့နော်ဒါပေမဲ့ကုံသွားတာတော်တော်ကြာပြီအဲ့တော့အလုံးမရှိတော့မဝယ်ရဘူးအခုတော့ကျွန်မအလုံးလေးရပြီဆိုတော့မဝယ်မဖြစ်တော့ဝယ်ရတယ်ပေါ့နော်မျက်နှာသစ်စီရဲ့ဒါတိုနာရပါဘာဖြစ်ဆိုတော့ကျွန်မမှာစီရန်နဲ့တခြား moisturizer တွေရောပြီးတော့ sunscreen ရောကျန်သေးရပေါ့နော်မနေ့ကမှကျွန်မဘာတွေသုံးလဲဆိုတော့ပြပေးမယ် what ပြီးတော့နောက်တစ်ခုကဒါ Novo ကထွက်ထားတဲ့ဒါ Valentine တုန်းကထွက်ထားတဲ့ blind box ပေါ့နော်ဒါပေမဲ့ကျွန်မမနေနိုင်လို့ဖောက်ခဲ့ပါတယ်ကျွန်မနှကန်းနေအောင်သူ့တွေကဟာဆိုးတာတယ်ပေါ့အရန်ပျော်တယ်ဘာလို့ဆိုကိုလိုချင်တာပေါက်လို့ပေါ့နော်ဒီဟာက eyebrow pencil ကျွန်မ eyebrow pencil လိုနေရတဲ့အတော်ပဲမနက်ဖြစ်ရင်ဂျူတီသွားလို့ရှိရင်ကျွန်မအသုံးကြည့်မယ်ပေါ့နော်ပြီးတော့ကူရှင်လဲကျွန်မဖောက်ထားတယ်ကူရှင်လဲကျွန်မဖောက်ကြည့်ထားတယ်အရောင်ကဒီငယ်နဲ့အဆင်ပြေတဲ့အရောင်ပေါ့နော်နံပါတ်2ဆိုတော့လေအညိုဘက်သွားတဲ့အရောင်ကျွန်မစိတ်ပူတာဗီဒီယိုတွေတက်လိုက် Novo က foundation တွေကအရန်ဖြူတယ်ဆိုလို့လေငယ်စီမှာ concealer နှစ်ဘူးရှိတယ်နှစ်ဘူးလုံးကအဲ့လိုပဲအဖြူဘက်ကြီးဖောက်နေတော့အဆင်မပြေဘူးကွာညိုတဲ့သားရည်နဲ့ဆိုပြသွားတယ်ဒီဟာကကြတော့ကျွန်မနံပါတ်2ပေါက်တယ်နံပါတ်2ကနည်းနည်းလေးညိုတဲ့ဘက်ကိုသွားတယ်ကွာအရင်ချဖို့ကောင်းတယ်ဆိုတော့ကျွန်မအတော်ပဲကျွန်မတကယ်လုံနေတဲ့ဟာကြီးပေါက်တော့လေအရင်ပြောတယ်ဒီမှာဆိုတော့မနေ့ကမှတုံးကြည့်မယ်အခုကတော့မိုးချုံနေပြီဆိုတော့လေကျွန်မမတုံးတော့ဘူးပေါ့နော်โอเคနောက်တစ်ခုကဘာပေါက်လဲဆိုတော့ lip mark လို့ခေါ်လာသူကရဲချစ်ဖို့ကောင်းအရောင်လေးကအဲ့လိုအညိုလိုအနီလိုနညိုလေးပြီးတော့ဘူးပုံစံလေးကလည်းရဲချစ်ဖို့ကောင်းတယ်ဒီလိုသေးလေးဒါပေမဲ့အထဲမှာပါတာလည်းချစ်စရာလေးမှုတ်လေးနဲ့တူတယ်ကဲနောက်တစ်ခုကကျွန်မတကယ်ရမ်းပြောရဆိုကျွန်မ blush လေးလို့နေ blush လေးလေကျွန်မကြိုက်တဲ့အရောင်လေးပဲပေါက်တာဘူးလေးကလည်းချစ်စရာလေးပေါ့နော်ဒါပေမဲ့ကျွန်မ blind box ဆိုရင်အပေါ်ကနေမဖောက်တော့လို့ဖင်ကနေဖောက်တာဆိုတာဟဲ့ဖွင့်လို့မရအောင်ခဏလေးရပြီဒီမှာကြည့်ရမ်းချဖို့ကောင်းတယ်အရောင်လေးရလေဖဲဖဲလေးနဲ့အရောင်လေးရလေဒီတနခါလို့အုပ်ကျိုးလို့ဆိုတော့ကျွန်မတကယ်လိုနေတဲ့ blush လေးပေါက်တယ်ပြီးတော့နှက်ခမ်းတွေကတော့ကျွန်မမှာအများကြီးပေါ့နော်ဒါပေမဲ့လည်းဒီလိုအညိုရောင်လေးပေါက်တော့အဆင်ပြေပြီးတော့ကူရှင်ကလည်းအဖြူဘက်မဟုတ်တာလေးပေါက်တော့ကျွန်မတော်တော်လေးအဆင်ပြေပါတယ်အကယ်၍အဖြူဆိုကျွန်မသုံးလို့မရအောင်ကျွန်မသူများကိုပေးမှရမယ်ဒီ eyeliner ဗာလဲ eyebrow pencil ဆိုလည်းကျွန်မမှာရှိတာကုန်နေပြီကျွန်မသုံးတာလေးရှိန်းရမှာ UKIS ဆိုတဲ့ဟာလေးအရန်သုံးလို့ကောင်းတယ်ဒါပေမဲ့အခုကုန်နေကွာရှိန်းကနေမှားဖို့ကလည်းဒီတစ်ခုလေဆိုတော့ကျွန်မမမှားတော့ဘူးပြီးတော့ဒါကျွန်မသုံးနေချာ Centella ရဲ့ facial foam နဲ့ Horia toner လေးပါဆိုတော့ဒါကတော့မဖောက်ပြတော့ဘူးပေါ့နော်ပြီးတော့နောက်တစ်ခုကပါလဲဆိုတော့ကျွန်မအဲ့ဒီ cosmetic ကနေပဲ giveaway ပေါက်ထားတယ်ဥရာလာအနူလာဒီဟာလေးပေါ့နော်သူက watch and သမားတွေအတွက်ကောင်းတယ်ဆိုရဲ serum လေးသူက niacinamide လားပါတော့ပါတယ်ကျွန်မအဲ့ chemical တွေ chemistry အရင်မကျွမ်းရှင်ဒါပေမဲ့ဒါလေးလေကျွန်မ giveaway ပေါက်ထားတော့ကျွန်မသုံးကြည့်မယ်ပေါ့နော်ပြီးတဲ့အခါကျတော့ကျွန်မကပေးလိုက်လေဆိုတော့ဒါဘာပတ်လဲတိုးစာမဟုတ်ဘူးတိုးနာပတ်ထင်တယ်ဘာလို့ဆိုကျွန်မမှာဒီ Centella ထုတ်တဲ့အရောင်ပေါင်းစုံ max တွေရှိတယ် max တော့မဟုတ်ဘူးဒါကဘာလဲမသိဘူးနောက်မှကျွန်မ line ပေါ်မှာရှာကြည့်လိုက်မယ်ကျွန်မထင်တာတိုနာပတ်လို့ပါလို့ဒါလေးတစ်ခုကတော့လက်ဆောင်ပါပြီးတော့ဒါပဲလက်ဆောင်ကတော့ဒါပဲအရင်တစ်ခါဆိုကျွန်မကိုဒီတိုနာ simple ထုတ်လေးရပြီးတော့ sunscreen လားမသိဘူး simple ထုတ် sunscreen လားဘာလဲမသိဘူးအဲ့ဒါ simple ထုတ်လေးပြလိုက်တယ်အဲ့ဒီအမစီမှာဝယ်တာအရင်အဆင်ပြေရပေါ့နော်
ဈေးလေးတန်နေပြီးရခါကျတော့သူကအဲ့လိုလက်ဆောင်လေးလေးထည့်ပေးရပေါ့နော်ပြီးတော့ကျမဒီနေ့ထီပေါက်သွားရှင်ကျမရဲ့ကျိုးရောက်ကအခုဒီမဲ့ကျိုးရိုက်6ရောက်ကအခုမနက်ကနည်းနည်းအပြင်သွားမယ်ဆိုပြီးတော့အဲ့ဒါလှေကားပေါ်ကဆင်းလိုက်တာကျမဖားမိုင်နဲ့ညံဖြစ်ပြီးတော့စိတ်တူနဲ့ဆင်းလိုက်တာအဲ့ဒါကျမရောင်သွားတယ်ရှင်ဘယ်နာရောင်ဟုတ်တယ်ချိန်မြစီကျမကငကိုတွေကအရွတ်ပြေထားတဲ့သူဆိုတော့လေအခုရောင်နေရပေါ့နော်အဲ့တော့ကျမကစေးကန်လည်းမပြတော့ဘူးဘာဖြစ်လို့လဲဆိုတော့ကိုဘာဖြစ်လဲဆိုတာသိနေရောလေအဲ့တော့လိန်ဆေးဝယ်လာတယ်လိန်ဆေးနဲ့ကျမသုံးနေကြခြေစုပ်ကလေးနဲ့ပဲဝတ်ပြီးတော့နေလိုက်မယ်ပြီးမတက်တိုင်းတော့စေးကန်ပြမှာပေါ့လေနော်ကဲအဲ့တော့ကျမဒါလေးသုံးပါမယ်တခါလေးပဲသုံးလိုက်တော့မယ်ကျမမြန်မာပြည်မှာတော့ခြေထောက်ရွတ်ပြေတော့စေးကန်ပြထားတာရှိတယ်အဲ့တော့ဘယ်နှလလဲကျမနေလိုက်ရတာ6လလား8လလားမသိဘူးအဲ့ရပေါ့မှာအဲ့တိုင်းခြေထောက်အရွတ်ကဟသွားတာဆရာကကျမကိုစတီးထည့်ခိုင်းတာကျမကစတီးမထည့်ရဘူးရှင်ဘာဖြစ်လို့စတီးထည့်လို့ရှင်သူများတွေကပြောနာတယ်တဲ့အဲ့လိုဆောင်းတွင်းဆိုကြိုက်တယ်ဆိုအခုလေဆောင်းတွင်းဆိုရင်နာတယ်အဲ့လိုမျိုးအကြိုက်လန်းရှောက်ရတာတို့မတ်တက်ရရတို့ဆိုနာတယ်ပြေးလို့မရအောင်အဲ့ဆိုကျမခြေထောက်ကနှစ်ဖက်လုံးဖြစ်တာတစ်ဖက်ကစက်ကဲအစီဒန်တစ်ဖက်ကဒီ7လုံးကအဖော်အနဲ့စိတ်ဆူပြီးတော့ကားပေါ်ကနေခုန်ချလိုက်တာဟိုအကျိုးတွေထောင်ပြီးတော့နားနေလေးခုသူတို့ဖြစ်နေကျမကတော့နော်ကျမဘယ်လိုပြောမလဲဖြစ်ဖူတာတဲ့ဒန်ရှူကိုလေထပ်ဖြစ်မှာကြောက်တယ်ဒီလားဒါပင်မန်းနဲ့ဒီထောက်ဝပြူကလည်းပင်မန်းနေပြီးတော့လို့အပေါ်သွားရေချိုးရတာလေပင်မန်းနေအဲ့တော့ကျမကိုအဲ့ဒီဖြစ်တော့ဆရာဝန်ကပြောတယ်ဆေးဖို့မလိုပါဘူးတဲ့ဆေးအေးလေးလူတဲ့ဘာလို့ဆေးဒီအရွတ်ပြေရတာလို့အဲ့လိုအကြောညက်တာလို့ဆိုဆေးဖို့လေးလူလိုက်လို့ရှိရင်အဲ့ဒါပို့ပြီးတော့ဥစားဖြစ်တယ်တဲ့ကျမထင်တာတော့ဟုတ်တယ်ကျမအရင်တစ်ခေါက်ဖြစ်တယ်လို့ပဲအကျိုးဖြစ်သွားတာလားအရွတ်ဖြစ်သွားတာလားတော့မသိဘူးလောလောဆယ်တော့ကျမဆေးလူပြီးတော့ဒါလေးဝယ်ခဲ့တယ်အဲ့ဆိုကျမအရင်တော့အခုဒါသုံးနေတဲ့ဟာဒေးတူတွေကဝယ်တော့မကောင်းတာဆိုတာဒီလိုကျေသွားတော့တကယ်မထိရောက်ဘူးရှင်သိတယ်မလားခြေအိတ်ဝတ်ထားသလိုဖြစ်နေဆိုတော့ကျမဒီဆေးဆိုင်ကနေပြီးတော့ဝယ်လာတယ်ဒါလေးကိုဆွတ်ပြီးတော့မှအိတ်မယ်ပေါ့နော်မနေ့ကျရင်တစ်ခေါက်ပြန်ပြီးတော့ဥစားလုပ်ရမယ်โอเคဆွတ်ပါမယ်သူတို့ကြက်နေပါလေအကိတ်ချောင်းနေရဆိုလို့ရှိရင်သူကခြေထောက်ကလှုပ်နေပို့ပြီးတော့ဖြစ်တယ်အဲ့တော့ကျမကိုသူကမီဒီယံကိုပေးလိုက်တယ်ရှင်ဆွတ်လို့မရပါဆိုလို့အမေလေးဟဲ့နေဆွတ်ကြည့်လိုက်အောင်ဆွတ်ပြီးတော့ပဲနည်းနည်းတော့ကြက်တယ်ဒါပေမဲ့ခြေထောက်ကလို့ကြက်နေမှရတာနောက်ဆိုရင်နားတယ်ပေါ့နော်အခုတော့ကျမစီးထားလိုက်ပြီမနေ့ကျရင်ခြေနေစောက်ကြည့်ရမယ်ဘာလို့ဆိုကျမမနေ့ပြင်ကျအလုပ်သွားမှာအလုပ်မှာဘီစီတော့ဒီခြေထောက်နာရင်းနဲ့ဆိုရင်ကျမလှုပ်ရှာလုပ်ရတာတိတ်အဆင်မပြေဘူးခဲအဲ့တော့ကျမနားလိုက်ပါဦးမယ်ကျေးဇူးတင်ပါတယ်ရှင်နောက်ဗီဒီယိုမှာပြန်တွေ့ပါမယ်bye bye